အားလုံးပဲမင်္ဂလာပါကျွန်တော်တရော့ဖူးဆန်ပါအာကျွန်တော်အခုဒီဗီဒီယိုလေးပြုလုပ်ရတဲ့ရည်ရွယ်ချက်ကတော့ကျွန်တော်ကာလတစ်ခုတည်ပေါ့နော်ရန်နာထားခဲ့တဲ့ကျွန်တော်ရဲ့ဒီတရော့တန်တန်တွေကိုပြန်လည်စတင်တော့မှာဖြစ်တဲ့အကြောင်းကြားလို့ကျွန်တော်မဖြစ်ပါတယ်ဟုတ်ကျွန်တော်လက်ရှိအနေထားတစ်ခုရာဒီလူကိုယ်တိုင်သင်ကြားနိုင်တဲ့ class တီးပေါ့နော်အဲ့ဒီ class ကိုတော့ဒီမှာဒီပန်းချောင်းမှာ studio မှာမဖွင့်နိုင်သေးပေမဲ့online class ပေါ့နော်ဒီ zoom class တီးကိုကျွန်တော်ပြန်လဲစတင်တော့မှာဖြစ်ပါတယ်အဲ့တော့ဟိုကျွန်တော်ねဒီတရောပညာလေးလာသင်ယူလို့သူဒီဂီတဟိုမိတ်ဆွေတငယ်ချင်းတွေဟိုညီတွေညီမတွေအားလုံးဟိုကျွန်တော်ဟိုဒီ messenger ကနေပြီးတော့ဆက်သွယ်လို့ရပါတယ်ဒီသင်ကြားတဲ့ပုံစံနဲ့သင်ယူဓာတ်တွေကိုကျွန်တော်messenger မှာရှင်းပြပေးမှာဖြစ်ပါတယ်ဗျာဟုတ်ဒါလေးကိုအကြောင်းကြားခြင်းတဲ့အတွက်ဒီ video လေးကိုပြုလုပ်ရခြင်းဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ